你好。你不要着急啊。要你俩的把衣的要穿上吧，穿的跟天穿过来玩的你追呢。你啥都用来。拜过来睡了，所以修啊。我都给搞的。ကျွန်တော်တကယ်ကြီးနေအကောင်လုံးမနက်၈နာရီရဲ့စားထောက်ယူရဖြစ်ပါတယ်။ TV ကိုကြည့်တဲ့သူကပြုံးပြီးဒီမှာဖြစ်ပြီးဘယ်လိုတောင်းမလဲဆိုတော့တော့ကိုယ်တိုင်ပဲကြည့်ရှုလိုက်ပါ။အဲ့အော်ရီတော့မင်းတို့မင်းကောင်းရအရင်ကြည့်နေရ။အော်။အမှန်တကယ်တော့ဒီနေ့မှာ resort တစ်ခုတောင်းမှာဖြစ်ပြီးအဲ့ resort ကထိန်းတဲ့အတိုင်းလုံးဝမဟုတ်တဲ့အတွက်ကျွန်တော်ပြန်လာနေတာပါ။အဲ့ချိန်မှာပဲ plan နောက်တစ်ခုစီစဉ်ခဲ့ပါတယ်။အဲ့ဒါတော့လုံးလိုက်ရော။ဘာလဲ။ဘာလဲ။ဘာလဲ။拜过来对的，所以修啊。嘿嘿嘿嘿。哎，那个罗苗哥啦，都能在南马宝马系列里面去有问题的，是吧嘞？今天啊，等你过年那批妹妹，母鸭拉的转榴莲奶你吧嘞。哎，前就让等个前天湖北那边小白经理开完了的嘛，我没打算来拉路线，都找了一些妹妹帮忙嘞。ဖះဘုံမှာတက်တက်လုံးလုံးတွေကျွေးနေတဲ့အတွက်ကျွန်တော်တန်ငယ်ချင်းတွေနဲ့အတူဝင်ဆွဲခဲ့ပါတယ်။မုတ်တီအလှရှင်ကစေတနာနဲ့လှူထားတဲ့အတွက်လားမသိဘူး။မုတ်တီကတော်တော်လေးကိုမှစားလို့ကောင်းနေခဲ့ပါတယ်။ကျွန်တော်စားပြမယ်ပရိသတ်တော်ကြည့်မယ်။ပြုလေးပြောပြပါဦး။ဟုတ်ကဲ့ရပါတယ်။ကြောပါ့။ကျွန်တော်ဒီလားကဘာကြည့်လဲ။ကြောရှင်ရပါတယ်။ကျွန်တော်တန်ငယ်ချင်းအနက်ကိုလည်းဝါးလည်းကျွေးနေတာ။စားသုံးလိုက်။ကျွန်တော်စားလို့ပြီးတာနဲ့ဟိုဘက်ဒီဘက်အောက်ကနာဆင်းပြီးတော့ဟိုဘက်ဒီဘက်ရှောက်ကြည့်လိုက်ပါလိမ့်ထူးထူးခြားခြားဘာမှမရှိတဲ့နောက်မှာတော့ကျွန်တော်တို့ဖျားရှက်ခိုးပြီးတော့နောက်တစ်ခုနေရာသွားဖို့အတွက်စီစဉ်ခဲ့ပါတယ်အခုသွားမယ့်နေရာကျတော့ကန်တန်ရဘန်းညာပဲဖြစ်ပါတယ်ကျွန်တော်ဒီနေရာကိုပထမအဆုံးချိန်ရောက်ပြီးပြင်မဲ့တော်တော်လေးရှိုက်သွားခဲ့ပါတယ်။ဘာလို့လဲဆိုတော့ဒီမှာစိန်ကရာရှိတဲ့ပြင် KS တွေရှိပါတယ်။ဘောပါအချမ်းမှာဆိုရင်ပန်းတန်ရှိပါတယ်။ဒါတော့စိန်ကရာကိုသွားတဲ့လမ်းပဲဖြစ်ပြီးလမ်းမှာလည်းဈေးတွေတော်တော်လေးဆုံပါတယ်။ကျွန်တော်ကတော့ရေကဲမှုလေးဝယ်ပြီးတော့အဲ့ဒီမောပွားကိုသွားခဲ့ပါတယ်။ရေကဲမှုလေးစားရင်လည်းသူများတွေဘောလုံးကန်အောင်လည်းတစ်ချက်ကြည့်တယ်ပါ။ဒီနေရာမိသားစုနယ်လည်းဖြစ်ဖြစ်တကယ်ချင်းမြေဖြစ်ပြီးဤသားနဲ့ဖြစ်ပြီးလာလို့ရှိရင်တကယ်ဥမှတင့်တော်တဲ့နေရာလို့ကျွန်တော်ထင်ပါတယ်။ဒါကြတော့မြောက်ကလာမှာရှိပါတယ်။ဒီနေရာလာလို့ရှိရင်90တရာအချူလီလေးတွေလုံးဝဆောင်းသားသေးပါတယ်။အဲ့ဒါကြတော့တင့်ကိုလုံးဝကယ်ဆယ်မဲ့အရာပဲဖြစ်ပါတယ်။ဒီကန်တာရဲ့ပန်းချံတော်တော်လေးကိုမှလှပြီးတော့စိတ်ချမ်းသာဖို့ကောင်းပါတယ်။ဒီလိုလာမယ်ဆိုတော့အကျွေလုံးဝမရှိမနေပူလာမှာပဲဖြစ်ပါတယ်။ကျွန်တော်ဆရာကြီးတွေကလာရင်ဓာတ်ပုံရိုက်ပါတယ်။ကျွန်တော်လည်းဓာတ်ပုံလေးဝင်ရိုက်ပါတယ်။ Bro what the fuck are you doing bro? အပြန်မှာကျွန်တော်ရင်းပြင်ဝင်ပါတယ်။ရင်းပြင်နဲ့ပတ်သက်ပြီးတော့ vlog ရိုက်ပြီးသားပြီးဟောလို့ကျွန်တော်နောက်တစ်ခါထပ်ပြီးတော့မရိုက်ပြတော့ဘူး။ကျွန်တော်ရေကူးပြီးတော့ကျွန်တော်တို့ထမင်းတွေစားပါတယ်စားပြီးတော့ကျွန်တော်တို့ပြင်ပါတယ်ဒီဗီဒီယိုအဆုံးထိရှိရှိပြတဲ့အတွက်ကျေးဇူးများတင်ပါတယ်ကျွန်တော်ဗုဒ္ဓမြတ်ဝိဒ်ကိုစတော်အောင်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ Facebook page ပေါ် YouTube channel ကို like and follow လေးလုပ်ပြီးပို့မြတ်တရားခံပါတယ်